ไปสวยเมียอารมณ์ไหมมิงลาวะครับเมียทีนี้มาดีเป็กมาบริการเชื่อมต่อตรงอยู่บีโร่จันทร์นี้ดับบงโอเปียวลาวเมียลงพ่วยลาวเขาหนีลาวปลุกลูกว่าไหมสระจันทร์ไม่เชื่อหรือเมียวิตัวมาเชื่อบาร์เลยครับเมียทีนี้มาจันทร์ตะคุกเยอะแยะสิบาร์เลยอะไรอ่ะจันทร์ว่าฟรีตัวเนี่ยดูสุดเลยข้าจะรอไปบ้านเชียงเวทตัวไม่สวยเนาะปูเก้าเนี่ย ปงด้วยเดียมาเชื่อบาร์เลยจันทร์ว่าตัวเดลี่นี่ได้ตัวเลสซองบีเลยแต่ผมอยู่นี่เนี่ยแต่ผมทำปงซาลูกตาจันทร์เอาลูกลูกยาจิมเชื่อบาร์เลยว่าแต่ผมจะมีอยู่ไม่สวยรู้จันทร์เอาลูกยาไปสวยเนี่ยจันทร์เอาแท้ๆลูกไม่อยากรู้ว่าเขมียเอาดีมาจันทร์เอาแท้ลูกยาลูกยาบาร์เลยแต่เจ้าจันทร์เอาการ์ดบงลีนี่เนี่ยเว้ยลูกยาจิมเชื่อบาร์เลยเขมียดาวจันทร์เอาอุ้งสวาบัดมาโจจ้าลูกบาร์เลยเป็กมาแอปพลิเคชันเอาเป็นไรบ้างเขม
plus icon လေးကို နှိပ် ပြီး တော့ ကျွန်တော်တို့ gallery ပုံကို တွားယူ ရမှာ ဖြစ် ပါတယ် ပြင်မဲ့ ပုံကို ကျွန်တော် ရှာ ကြည့်လိုက် ပါဦး မယ် ခင်ဗျာ ဟောဒီ ပုံကို ကျွန်တော် ရွေး လိုက် ပါတယ် ဒီ အောက် မှာ လှုပ် လို့ ရ တဲ့ ဟာ တွေ ပေါ် လာ ပြီ ဖြစ် ပါတယ် ခင်ဗျာ ကျွန်တော် ရဲ့ ဟောဒီ ဓာတ် ပုံကို ပြုံး လာ အောင် ကျွန်တော် pegma application နဲ့ ဖန်တီ မှာ ဖြစ် ပါတယ် ဒီ မှာ smile ဆိုတဲ့ နေရာ လေးကို ရွေး ပြီး တော့ မှန် ချက် နေရာ လေးကို ကျွန်တော်တို့ ဝင်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ဒီ Android doesn't want you to know this app. You should try Terabox. Terabox provides every user one. ကျွန်ညာပြီးလို့ရှိရင်တော့ကျွန်တော်ပုံကိုသူပြုပြင်နေပြီဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ကျွန်တော်နောက်တစ်ပုံထပ်ဆန်ပြီးလုပ်ပြပါဦးမယ် plus icon နဲ့ကိုဝင်လိုက်ပါပြီးရင်ကျွန်တော်တို့ပုံကိုရွေးရမှာဖြစ်ပါတယ်ဒီပုံကိုကျွန်တော်ရွေးလိုက်ပါတယ်ခင်ဗျာပုံကိုပြုံးလာအောင်လုပ်မှာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာ smile ဆိုတဲ့နေရာလေးကိုကျွန်တော်တို့ကရွေးရမှာဖြစ်ပါတယ်ခင်ဗျာ smile ဆိုတဲ့နေရာလေးကိုရှာပြီးတော့ကျွန်တော်တို့ကရွေးချယ်ပြီးတော့မှန်ချက်နေရာကိုကျွန်တော်တို့ Android doesn't want you to know this. ဝင်လာတဲ့ကြော်ညာကိုတော့ကျွန်တော်တို့သူ့အချိန်စစ်အောင်ကြည့်ရှုပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ပုံကိုသူပြုပြင်လိုက်ပြီးဖြစ်ပါတယ်ခင်ဗျာပုံကိုမိတ်ဆွေရဲ့ခရီးထဲမှာ မိတ်ဆွေတို့အတွက်မျှဝေတင်ဆက်လိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲဆွင်လန်းချမ်းမြေ့ကြပါစေခင်ဗျာ